မင်္ဂလာပါရှင်ဂရီနီပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကြမ်းမှချင်းတဲ့အတူလူရင်းစနရွေပြေဝကြပါစေလို့ KTF ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ် KTF မြန်မာဘာသာရေဒီယိုအစီအစဉ်ကိုနေ့စဉ်မနေ့9နိုင်ကနေစတင်ပြီးထိုင်းနယ်စက်တဝိုင်းမှာ FM Radio Live 100 MHz နဲ့ဂရီနီပြည်တွင်းမှာ FM Radio Live 100 MHz တို့ကနေထုတ်လွှင့်ပေးနေပါတယ်။ကန်ရော်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဒါရိုက်ထုတ်လွှင့်ပေးနေပါတယ်။ကျွန်မမော်လေးမြပါ2023ခုနှစ်အောက်တိုဘာလ14ရက်စနေနေ့မနေ့ပိုင်းမှာ KTF ဖန်ကနေနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေထဲကမိုးပြေမြို့ပေါ်မှာ3ရက်ဆက်တိုက်နေအိမ်မိလောင်နေတယ်လို့သိရပါဗျ။ CDN တပ်သား30ရာခိုင်နှုန်းခန့်စစ်ကောင်စီကိုပြန်လည်တိုက်ခိုက်နေတယ်လို့ဆိုပါတယ်ဆတဲ့သတင်းတွေပါဝင်။ Greeny ဒေသမှာနောက်ဆုံးရသတင်းတွေ၊ဒေသအတွင်းသတင်းတွေနဲ့မြန်မာအပါအဝင်နိုင်ငံတကာမှာဘာတွေဖြစ်နေတယ်လဲဆိုတဲ့တစ်ပတ်အတွင်းသတင်းကောက်လုပ်ချက်တွေကိုကြားကြရမှာဖြစ်ပါတယ်။ဒါ့အပြင် Greeny ဒေသအတွင်းသတင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုကျွန်မနဲ့အတူမော်ဆဲမြာထွေးတို့ကတင်ဆက်ပေးပါမယ်။နေ့စဉ်မိုးရွာသူမှုရှိနေတာကြောင့်လိုက်ကွန်မျိုးရှိဘလူးချောင်းရင်မြင့်တက်လာပြီးချောင်းပီအနီးကရက်ကွဲတွေထဲရေဝေရောက်မှုရှိနေတယ်လို့ဒေသခံတွေကဆိုကြပါဗျ။ဘလူးချောင်းအနီးမှာဖွင့်တင်ထားတဲ့စားသောက်ဆိုင်တချို့မှာလည်းပိတ်ထားလိုက်ရပြီးရေကြမဲ့ချိန်ကိုစောက်စားရမယ်လို့ဒေသခံသူကပြောပါဗျ။ဘလူးချောင်းနဲ့နီးစဲတဲ့ရက်ကွဲတွင်တွေမှာလည်းရေဝေရောက်နေပြီးကြမ်းမဲ့ရေပြဒနာဖြစ်ပွားလာမှာကိုစိုးရိမ်မှုရှိရလို့ဆိုပါဗျ။ဘလူးချောင်းပြည်တခြားကဒေါရမလောဒမဓမ္မယုံမိုးပြနတ်ကုစီပိုင်ရွှေတောင်ဒေါနုကရက်ကွဲရီမှာယခုရက်ပိုင်းအတွင်းရေစတင်ဝင်ရောက်တယ်လို့ဆိုပါတယ်ရှန်ဂရီနီပြည်နယ်ဆက်မှာမိုးဆက်တိုက်ရွာသွန်းမှုကြောင့်ဖဲခုံအင်းရေမြင့်တက်လာပြီးအင်းအနီးတစ်ဝိုက်ကလယ်တွေရေမြုပ်သွားတယ်လို့ဒေသခံတွေစီကနေသိရပါတယ်အင်းနီနာတဝိုက်မှာလေအေကထောင်နဲ့ချီရှိနေတာဖြစ်ပြီးစပားပေတွေရင်မြုပ်သွားတာကြောင့်အရှုံးပေါ်နေပြီလို့ဒေတာခန်တောင်သူသူဦးကဆိုပါတယ်။တချို့တွေကစပားမမြဲဘူးစပားမမြဲအဲ့ဒါတစ်ချိန်လုံးမြုပ်သွားတဲ့ဟာတွေပေါ့နော်။ဒါကတော်တော်လေးကိုအဆိုးပေါ်ပါ။အေကကိုခတ်မှန်းစီမိသားနဲ့သူတို့ကနဲ့ပိန်စစ်ပိန်ရောသာဖူးဝဲဆိုတော့ဒီလောက်လောက်တော့ဆက်သွားလာပေါ့နော်။အဲ့ဒါမြုပ်သွားတဲ့ပုံစံလေးတော်တော်များတာပေါ့ဟော။ဒါအပြင်မိုးပြဲမြုပ်ပြဲဧရိယာတဝိုက်နဲ့ဖျားဖြူဖျားနီအေရိယာတွေမှာရေမြုပ်နေတယ်လို့ဆိုပါရယ်စပားအရှုံးပေါ်ရုပ်တွေမကပဲငါမွေ့မြူရေလောက်ကင်နေတဲ့တောင်သူတွေဟာလည်းအရှုံးနဲ့ရေဆိုင်နေရတယ်လို့ဆိုပါရယ်အခုတောင်ရပြန်လောက်တဲ့တောင်သူတွေကတော်တော်များများခါကြတော့အဆင်မပြေကြပါဘောနော်ဘာလို့လဲအဆင်မပြေတဲ့တွေ့ကြောင်းလို့ကျွန်တော်တောင်ရပြန်လောက်နေရတော့တောင်ရလေရရပြန်လောက်နေရတယ်ဒါပေမဲ့လည်းဒီလိုဆာပြီးမှဆောက်ဆုံးဆုံးနေဆိုနေဒါမတန်နိုင်ပါဘူး။မကန်တရားလို့ပဲပြောလို့ရမှာပေါ့။မိုးပြဲဖျားဖြူဖျားနီအေရိယာတွင်းကတောင်သူတွေဟာဖဲခုံအင်းမှခွဲထွက်လာတဲ့ချောင်းငယ်လေးတွေအင်းငယ်လေးတွေကိုအဓိကအမိပြုပြီးလေယာကိုစိုက်ပျိုးနေကြရတာပါ။လွိုက်ကောမြို့နယ်တွင်းကုန်းတာကြေးရွာအုပ်စုကဒေသခံတောင်သူတွေစိုက်ပျိုးထားတဲ့စပားခင်းတချို့မှလည်းရင်းနှီးမြုပ်နေတာကြောင့်ရိတ်သိမ်းခြင်းမတန်သေးပဲရိတ်သိမ်းလာရတဲ့စပားခင်းတွေရှိတယ်လို့ဆိုပါရယ်။စပန်းနဲ့ပတ်သက်လည်းများတယ်ရေတချို့ကတော့မမဲ့လည်းရရတဲ့မျိုးလည်းရှိတယ်တချို့ကတော့အမှန်ပတ်သက်ကတော့ရေလို့မရတဲ့မှာလည်းမြုပ်သွားတာလည်းရှိတယ်လေကတော့ဒီကပေါင်းများမယ်တဲ့လည်းရမယ်ရှိမယ်တဲ့တောင်ရလေယာကိုသာအဓိကမိခိုအားထားနေရတဲ့ဒေသခံတွေဟာစပားပြည့်စုံမှုရှိနေတာကြောင့်လာမယ့်နှစ်စာရေးတောက်ရေးအတွက်စိုးရိမ်ပူပန်နေကြတယ်လို့သိရပါတယ်အော်တိုဘားလ10ရက်နေ့ကစတင်ပြီးမိုးသက်ထစွာရသူမှုတွေကြောင့်ဒီမိုးဆုံမျိုးနဲ့အနောက်ဖက်ခြမ်းကဟန်ဆိုင်ခုစီ60ခန်းရဲ့နေရာတချို့မှာရေကြီးမှုဖြစ်ပွားနေတယ်လို့သိရပါတယ်။ရေကြီးနေတာကြောင့်စီ60တွေသွာလာနေထိုင်ဖို့အခက်အခဲရှိနေကြတယ်လို့စီ60သူဦးကပြောပါတယ်။ဟန်ဆိုင်ခုစီ60ခန်းမှာပြီးခဲ့တဲ့နေ့တွေကရေကြီးတာတွေဖြစ်မှုပြီးမဲ့ဒီနေ့မှာတော့သွာလာရခက်ခဲတဲ့အထိရေကြီးနေတယ်လို့ဆိုပါတယ်။အော်တိုဘာလာပထမပါမစတင်ပြီးနေရာအနက်မှာမိုးဆက်မပြတ်ရွတ်မှုကြောင့်စီ60တချို့ရဲ့လေယာပျက်စီးမှုလက်ပတ်ဆက်သွယ်ရေးခက်ခဲမှုနေရထိုင်ခိကြွှေမှုစားတဲ့ခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့ဆိုပါရယ်ဟန်ဆိုင်ကူစီ60စခန်းမှာရက်ွက်18ခုရှိပြီးလက်ရှိကြီးမှုကိုအိတ်ချေ600ဝန်းကျင်ရှိတဲ့ရက်ွက်တင်းနဲ့လက်မှတ်ကြီးပေးနာကနေအိတ်တွေသွေးကျုံနေကြရတယ်လို့သိရပါရယ်ဂရီနီဘီဘီသူရေခွေကိုဖွဲ့စည်းပြီးနောက်လက်ရှိအချိန်မှာ
CDN ဝင်ရောက်လာတဲ့စစ်သား150ကျော်ရှိနေပြီးစစ်ကောင်စီကိုဒေါ်လာတိုက်ခိုက်တဲ့ဒေသတွေတိုက်ပွဲတွေမှာ300ရာခိုင်နှုန်းခန့်ပါဝင်တိုက်ခိုက်နေပြီလို့ဂရေနီပြည်သူ့ရဲ့ခွေရဲ့ဌာနမှူးကိုယုံလေးကပြောပါတယ်။ အဲဒီတော့ဆယ်ခိုင်နှုန်းကဒီမာကတကယ်တော့300နာပဲရှိတယ်ပေါ့နော်တကယ်350ခိုင်နှုန်းဖြစ်300ရတယ်ပေါ့နော်မက်ကျော်300ခိုင်90ပဲ300ဖြစ်တယ်ပေါ့နော်ဆိုတော့နောက်တန်တဲ့လူတွေကဘာလုပ်လဲဆိုတော့အဓိကသူတို့ဘာလောက်ကြတယ်ဆိုရုံးပိုင်းတွေလောက်ကြတယ်နောက်အချို့ကလည်းဒီဘာလဲဒီဖောက်ဖို့ပိုင်းတွေလောက်ကြတယ်ပေါ့နော်အချို့ကလည်းဒီလိုပေါ့ကျွန်တော်တို့အခုကတည်းကအခွင့်အရေးပေးထားတဲ့ အမီတာဆူနဲ့အစီမီချဲလူတွေကိုလည်းကျွန်တော်အမီတာဆူနဲ့အစီပီနားလာရှိတယ်သူတို့ဒီသူတို့ရဲ့အာမီတာဆူနဲ့ရတီနိုင်ဖို့လည်းဒီခုလက်ရှိချိန်မှာကျွန်တော်တို့ဥစားလှုပ်ဆောင်ပေးရပေါ့နော်အချို့လည်းရတီနေပါပြီပေါ့နော်ဒီလိုအမီတာဆူနဲ့ကိုအစီပဲရတီနေပါပြီစီနဲ့ပေါင်းနေပေါ့နော်2023ခုနှစ်အတွင်းပြည်သူ့ရေခွေမှာ CDN ပြုလုပ်သူအယောက်300ကျော်ရှိနေပြီအများစုကတော့တက်မှတ်ချောက်လက်အောက်ခံတက်မှတ်99နဲ့ Greeny ပြည် ချင်းဆိုင်တက်ရေးတွေခေါ်လို့တဲ့သူတွေဖြစ်တယ်လို့ဆိုပါတယ် ကာလကြာလာတဲ့အမျှစစ်ကောင်စီတပ်တွင်းမှာမခံနိုင်တဲ့ဖိအားတွေအာဏာရှင်စနစ်ကိုမကြိုက်တာတွေတမတ်ဖွဲ့စည်းတာပြည့်ရွေးလာတာတွေကြောင့် CDM ပြုလုပ်ပြီးပြည်သူ့ရေခွေထံခွန်လုံကျသူတွေဖြစ်တယ်လို့ကိုယုံလင်းကရှင်းပြပါတယ်လက်ရှိမှာလည်းဒေတာအတွင်းတိုက်ပွဲတွေမှာ CDN ဌာနကနေစစ်ကြောင်းတစ်ကြောင်းဦးဆောင်ပြီးစစ်ကောင်စီရဲ့တပ်စခန်းသိမ်းတိုက်ပွဲတွေမှာပါဝင်နေတာတွေလည်းရှိတယ်လို့ကိုယုံလင်းကဆက်ပြောပါတယ် ဒီကျွန်တော်မယ်ဆက်ဒီမှာရက်ခံသိနေတာဆိုကျွန်တော်စီတန်တွေအများကြီးပါတယ်ကျွန်တော်တို့ကိုယ်တိုင်ဥစားပြီးတော့ဒီတက်ပွဲတွေမှာဟိုဒီရက်ခံဥစားပြီးသိနေတဲ့မျိုးတွေလောက်တယ်ပေါ့နော်အာဒီပတ်သိန်းမှာသိနေတာလဲကျွန်တော်တို့စီတန်တွေပါတယ်အာကြောက်စုဒီဖားကောင်းကနေလာတဲ့စီကောင်စီခုခံတော်လာနေမှာလဲဒီစီတန်ကြီးအများစုပါတယ်ပေါ့နော်အများဒီဟိုနှစ်ကျော်သွားပြီးတော့တကယ်တော်လာနိုင်တဲ့လူတွေကတော်လာ
ဆိုလည်းဟိုဒေါကမီတကြောမှာလည်းတောက်ရှော့ပါတယ်ပေါ့နော်ထိခိုက်တန်ရာတွေလည်းရှိကြလို့ဟိုကျော်စီမံချက်ခန့်နေဒီလက်ပေါ်ဒီကိုယ်ရံဥဆောင်ပြီးတော့တိုက်တဲ့စစ်တောင်းစစ်တောင်းဖွဲ့ပြီးဥဆောင်ပြီးတိုက်ရဲ့မျိုးတွေလည်းဥဆောင်ပြီးလုံနိုင်တဲ့နေထိုင်မျိုးတွေရှိနေပြီပေါ့ဟုတ်ပြီးခဲ့တဲ့နှစ်လအတွင်းမှာလက်နေမဲ့ခေါ်လိုလာသူ၁၀ဦးကျော်နဲ့လက်နေနဲ့တူခေါ်လိုလာသူ၃ဦးရှိတယ်လို့ဆိုပါတယ်လက်နေပြေစုံတဲ့ခေါ်လိုလာသူတွေကိုတော့စုကျင်းငွေချိမိတာတွေရှိနေတာပါဂရီနီမျိုးသားများကာကွယ်ရေးတပ် KNDF လက်အောက်ခံ CDM ဌာနမှစစ်ကောင်စီတပ်သားတွေအတွက်ဂရီနီပြည်သူ့ရဲခွင်ကိုဖွဲ့စည်းပြီးလက်ခံရေးအစီအစဉ်တွေကိုပြုလုပ်နေပါတယ်။အလားတူ KNPP ရဲ့ဗက်ပြောင်းခလုံးလာသူတွေနဲ့ CDM ကြီးချက်ရေးကော်မတီကနေလည်း CDM ပြုလုပ်ပြီးဝင်ရောက်လာမဲ့နေရထိုက်ခင်းတဲ့လုံခြုံရေးကိုစီစီပေးတာကြောင့်ပြည်သူတွေနဲ့တရားသီးရသည့်ပြီးအာနာရှစနစ်ကိုအမြင့်ပြတ်နိုင်တဲ့အထိအခန်းကဏ္ဍကနေပါဝင်ပေးဖို့ဖိတ်ခေါ်ထားတာလည်းရှိပါတယ်။ရှမ်းဂရီနီပြည်နယ်ဆက်မူပြက်မျိုးပေါ်မှာပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့ကစပြီး12ရက်နေ့အထိ3ရက်ဆက်တိုင်းနေအိမ်တွေမိလောင်နေတယ်လို့ဒေသခံတွေစင်ကားနေသိရပါတယ်။အော်တိုဘာလ9ရက်နေ့မနေ့6နာရီကစလို့8နာရီအထိမူပြက်မျိုးပေါ်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးထိုနေ့မှာပဲအိမ်မိလောင်တာတွေတွေ့ရတယ်လို့မူပြက်ဒေသခံသူကပြောပါတယ်။အဲမိစားလောင်တာဒီပိုက်ပွဲဖြစ်ခဲ့ရဲ့ပေါ့အဲ9ရက်နေ့9ရက်နေ့ဒီမနေ့ကင်း6နာရီစဖြစ်တယ်အမှ7နာရီလောက်ဆိုမိထလောင်တာတွေ့တာပေါ့နော်အဲ့ဒါမိထလောင်တွေ့တယ်နောက်ပိုက်ပွဲကြည့်ပြီးနောက်ရက်မရက်တော့ရက်အဲစတိုက်တာအိမ်မီဆိုဝေးတလုံးလောင်တာတွေတွေ့နေရတာပေါ့အိမ်မီလောင်တဲ့နေရာရက်ကွဲကိုတော့အတိအကျခံမလို့မရဘူးလို့သူကဆက်ပြောပါတယ်လက်ရှိစီးအခြေအနေရမိလောင်ရတဲ့အကြောင်းယူကိုမသိသေးဘူးလို့အဆိုပါဒေသခါကဆိုပါတယ်ယမနေ့အော်တိုဘာလ12ရက်နေ့ကတိုက်ပွဲဖြစ်ပွားခြင်းရှိပဲညဝဲရက်ကွဲအတွင်းကနေအေတချုပ်ကိုစစ်ကောက်စီကမိရှုဖြစ်စီနေတယ်လို့မိုးပြက် PDF ကထုတ်ပြန်ထားပါဗျစစ်ကောက်စီတက်ကဒေသခံတွေရဲ့နေအိမ်တွေကိုမိရှုနေတာဖြစ်ပြီးပြည်သူတွေအနေနဲ့တတိရှိစွာသွားလာနေထိုင်ဖို့မိုးပြက် PDF ရဲ့တည်နှဲ့ပြကြားရေးတဝူရှိသူတူကပြောပါဗျကျွန်တော်တယောက်အနေနဲ့ကြည့်ရတာတော့ဒီသူတို့ရဲ့ဒီဘယ်လိုမျိုးပြောမလဲချေကောက်ယူထားတဲ့နေရာလုံချုံရေးတွေ့လို့ပဲကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့လိုတုံ့တက်မိတယ်ပေါ့ဘာလို့ဆိုရင်ဒီသူတို့အဲချေကောက်ယူထားတဲ့နေရာတဝက်ရောက်ရှင်နေအဲသူတို့အနေနဲ့ဒီအဲပြည်ကွင်းကောင်းအောင်လုံချုံရေးအရာအဲပို့ပြီးတော့မှအဲအစီအပြေအောင်ဆိုတဲ့ရွယ်ချက်နဲ့ချူလာလာပေါ့နော်အဲ့လိုမျိုးပဲကျွန်တော်တုံ့တက်မိတယ်ပေါ့နော်ပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့ကမူပြင်းမျိုးပေါ်မှာ
တော်လာရေးတပ်ပေါင်းစုတွေနဲ့စစ်ကောင်စီကြားတိုက်ပွဲဖြစ်ပွားခဲ့ပြီးမူပြ PDF ရဲဘော်တို့ဦးကျဆောက်ခဲ့ပါတယ်GreenEP အတွင်းဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကို Canada The Times application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ GreenEP သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်း GreenEP တွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ် Canada The Times application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ် website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကိုGreenEP တွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ BNI Media Group က KIC သတင်းဌာနရဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ကချေပြည်နယ်လိုင်စာမြို့နီးမုံလိုက်ခဆက်ဆောင်စခန်းကိုပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကစစ်ကောင်စီကလက်ရည်ပုံကျဲတိုက်ခိုက်မှုကြောင့်ဆက်ဆောင်တွေထိခိုက်သေးဆုံးရခြင်းဟာဆက်ရဇဝမှုမြောက်တဲ့အတွက်ပြင်းထန်စွာရှုတ်ချတယ်လို့ KNUK မြို့သားအစည်းအရုံးကအောက်တိုဘာလ17ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပြောဆိုလိုက်ပါတယ်။ကလေး12ဦးနဲ့အမျိုးသမီးပါဝင်ဆက်ဆောင်29ဦးသေဆုံးပြီး58ဦးထက်မနည်းထိခိုက်သေးဆုံးတဲ့ဖြစ်စဉ်ကိုကျူးလွန်ခဲ့တဲ့စစ်ကောင်စီအနေနဲ့အရက်ဘက်စစ်ဘက်နဲ့ကလင်းငယ်လို့ခွဲခြားတာလူထုအသက်အိုးအိမ်ဆုံးရှုံးပျက်စီးမဲ့အရေးကိုစိုးရိမ်ခြင်းမရှိဘဲအင်အားအလွန်အကျိုးလှုပ်ဆောင်ခြင်းကဆက်ရဇဝမှုမြောက်တာဖြစ်တယ်လို့ KNU ကပြောပါတယ် KNU ရဲ့ထုတ်ပြန်ချက်ထဲမှာနိုင်ငံတော်ဝန်မှရှိတဲ့ပြည်သူပိုင်ဆေးရုံစာတင်ကြောင်းနဲ့ဘာသာရေးဆောက်အုံတွေကိုပိတ်မှတ်ထားတိုက်ခိုက်တာအပါအဝင်လူခွေရေးချိုးဖောက်မှုဖြစ်ရပ်တွေကိုလှုပ်ဆောင်လာတဲ့စစ်ကောင်စီကထိခိုက်နစ်နာသူဆက်ရှောက်တွေအတွက်လူသားချင်းစာနာထောက်ထားမှုတွေကိုလက်နက်ဖြင့်အသုံးချကာနိုင်ငံရေးအမျက်ထုတ်ဖို့ကြိုးစားနေကြတယ်လို့ပြောဆိုထားပါတယ်။ဆက်ရဇဝမှုတွေကျွလွန်နေတဲ့စစ်ကောင်စီကိုနိုင်ငံတကာအတိုင်းအဝန်အနေနဲ့အရေးယူမှုတွေပြုလုပ်ပြီးနိုင်ငံတကာနဲ့ဆက်ဆံရေးတွေမှာနေရာမပေးဘဲလက်နက်နဲ့ငွေကြေးအားအတွက်နှီးမျိုးစုံနဲ့အထောက်ပတ်ပေးခြင်းကိုရပ်တန့်ဖို့ KNU ကတောင်းဆိုလိုက်ပါတယ်။ထို့သူဗိုလ်အမျိုးသားဖက်ဒရယ်ကောင်စီ PNFC ကလည်းမုံလိုက်ခဒေတာဖြစ်စဉ်နဲ့ပတ်သက်ပြီးတော့လာမယ့်အောက်တိုဘာလ15ရက်နေ့မှာကြာရောက်တဲ့တနိုင်ငါလုံးပြစ်ခတ်ရက်စရေးတဘောတူညီချက်စာချုပ် NCA ဖြစ်ပေါ်လာဖို့အစပြုခဲ့တဲ့လိုင်စာဒေတာမှာအစုလိုက်ပြုံလိုက်တည်ကြည်ပျက်စီးမှုတွေကိုထက်မှန်ကျူးလွန်ခဲ့တဲ့စက်ကောင်စီရဲ့လောက်ရကိုအပြည့်အထန်ရှုတ်ချကြောင်းအောက်တိုဘာလ10ရက်နေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ပြောဆိုပါတယ်။အလားတူမြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့ကိုကတအောင်တို့ကလည်းမုံလိုက်ခဖြစ်စေဟာစစ်ကောင်စီကဆက်ရဇဝမှုကျွလို့ချင်းဖြစ်ပြီးတရားမျှတမှုရှိဖို့ကချင်ပြည်သူလူထုတွေပါဝင် KIO KIA နဲ့အတူရပ်တည်သွားမှာဖြစ်တယ်လို့အော်တိုဘာလ10ရက်နေ့မှာပဲကြေညာချက်ထုတ်ပြန်ပြောဆိုထားပါတယ်စစ်ကောင်စီဘက်ကထုတ်ပြန်ထားတဲ့သတင်းတွေမှာတော့အဲ့ဒီဖြစ်စဉ်ဟာမိမိတို့ကဘုံကျဲတိုက်ခိုက်ခြင်းမဟုတ်ပဲ KIO KIA ရဲ့ရန်စက်ရုံပောက်ကွဲခြင်းကြောင့်ဖြစ်တယ်လို့ထိခိုက်သေးဆုံးသူတွေဟာလည်း KNO ကချင်လွတ်လပ်ရေးအဖွဲ့ KIO KIA နဲ့သူတို့ရဲ့မိသားစုဝင်တွေဖြစ်တယ်လို့တောက်ပြန်ညှင်းဆွန်ထားတာကိုတွေ့ရပါတယ်။ KIO KIA အနေနဲ့စစ်ကောင်စီဘက်ကတိုက်ခိုက်မှုလှုပ်ဆောင်တဲ့ဖြစ်စဉ်အသိစိတ်ကိုသိရှိဖို့စုံစမ်းဖော်ထုတ်ရေးကော်မတီအဖွဲ့ပြုလုပ်နေတယ်လို့ပြစ်ခတ်မှုကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့ဒေသခံယာနဲ့ချီရှိကြောင်းအဖွဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကကချင်သတင်းဌာနတွေမှာဖြေကြားထားပါတယ်။စက်ကောင်စီရဲ့မုံလိုက်ခန့်ဆက်လျှောက်စခန်းဘုံကျဲတိုက်ခိုက်မှုဟာဖန်ကတ်မြို့နယ်အနက်ပါအပါဝင် KNO အထိမ်းမှကြိုနေကျင်းပရာနေရာလေချောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်လူအစုလိုက်ပြုံလိုက်သေဆုံးခဲ့တဲ့2022ခုနှစ်အောက်တိုဘာလ23ရက်နေ့ဖြစ်စေတနည်းပြမြောက်ရမယ့်ကာလတွေမှာအခုလိုထပ်မလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်ဖအံမြို့ထဲမှာအခုနှစ်တွဲအချမ်းမြေဈေးတွေအဆက်မတန်မြင့်တက်လာတယ်လို့အချမ်းမြေအယောင်းဝယ်လုတ်ကင်သူတွေနဲ့မြို့ခံတွေရဲ့ပြောဆိုချက်အရသိရပါတယ်စစ်တအာဏာသိမ်းပြီးတဲ့နောက်ကရီပြည်နယ်မှာရှိတဲ့မြို့နယ်တချို့တွေမှာတကြော့ပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့ပြီးမြဲဖအံမြို့ထဲမှာအချမ်းမြေဝယ်ယူသူတွေများပြားလာပြီးအချမ်းမြေဈေးတွေမှာနှစ်ဆကျော်မြင့်တက်လာတယ်လို့အချမ်းမြေအယောင်းဝယ်လုတ်ကင်သူတို့ကပြောပါတယ်
ပြည်နယ်အတွင်းကော့ဂရိတ်မြဝတီဖက်ပေါ်ကြာရေးစိတ်ကြီးတန်းတော်မြို့နယ်တွေမှာတိုက်ပွဲဖြစ်ပွားနေပြီးနေမြေတည်ငြိမ်မှုမရှိတဲ့အတွက်ဖအံမြို့နယ်တွေမှာသာအိမ်ချမ်းမြေလာရောက်ဝယ်ယူကာရင်းနှီးမြှုပ်နှံသူတွေများသလိုငွေကြေးဖောင်းပွားမှုကြောင့်မြေခွေရောင်းဝယ်လုပ်ငန်းပယ်မှာလည်းရင်းနှီးမြှုပ်နှံလာသူတွေလည်းများလာတယ်လို့ဖအံမြို့နယ်ယမိရဖက်တွေကပြောပါတယ်။ဒါအပြင်ကရေပြည်နယ်အတွ
ကျလာတဲ့အတွက်အင်္ဂါဈေးကလည်းအရင်ကထက်ပိုမှုကြီးမြင့်လာတာဖြစ်ပါတယ်။အဲလိုဖအံမျိုးနဲ့အနီးဝန်းကျင်မှာရှိတဲ့ဈေးဝါတွေမှာအချမ်းမြေဈေးနှုန်းမြင့်တက်လာပေမဲ့နေမြေမတည်ငြိမ်တဲ့အချမ်းမျိုးနယ်တွေမှာတော့အချမ်းမြေတွေဝယ်ယူသူမရှိသလိုတချို့မှာအိမ်နဲ့မြေတွေကိုရရဲဈေးနှုန်းနဲ့ရောင်းထုတ်ကမြို့ပေါ်တွေမှာပြောင်းရွှေ့ကမြေဝယ်ကြရတယ်လို့သိရပါတယ်။လက်ရှိမြို့နယ်တော်
mah, jenis mana tu mian ini sepi telu di tak kenyaga pelbagai. Bicara sedemikian nasihat yang ni kah belok dek, kiri bini data saya, kiri dua lengan komite siwi mah, kiri bini je, biru biru kiri dua kamu sah dua lalu lepas ni bo, kiri dua lengan we, pihau tu dek ye, wahyu sahaja jabo gule, kiri bini ye sekarang si agtah, sami uga. Bina data saya kini dua lengan komputer itu tidak tercapai. Kenapa di China ini nego internet melubeh mobile phone siungnya alat itu payunas senai babi. KTFM ya radio season P memah badan ne Greeny badan go nisin tahu ini bi China Greeny ne samaro. Tiga mika has ne, Greeny pidui malo tiga si mika has ma, ni sen payu nasi nai mare. Mema pada radio season gu no menekunai ne, Greeny pada season gu nyane kunai ma, thulun pini lah pipare. Dapin kanau di Thaiye lumu kuye sami nama, Thaiye thulun pini deh tercinta ma be, Thai Greeny ne sene, Greeny pidui ma radio damam ho, lekai phone payu nasi nai mare. Oh,
IHL နိုင်ငံတကာအပီပီဆိုင်ရာလူသားချင်းစာနာထောက်ထားရေးဥပဒေအရတိုက်ပွဲမဖြစ်ပွားမီနဲ့တိုက်ပွဲဖြစ်ပွားနေစဉ်အတွင်းအရက်သားတွေကိုကာကွယ်ဖို့လိုအပ်တဲ့ကြိုတင်ကာကွယ်မှုတွေလှုပ်ဆောင်ရမှာဖြစ်ပါတယ်။ကြိုတင်ကာကွယ်မှုပြုလုပ်ခြင်းစစ်စင်မှုပြုလုပ်မီအရက်သားပြည်သူတွေကိုလုံခြုံသည့်နေရာသို့ကြိုတင်ပို့ဆောင်ထားရန်စစ်ပွဲတွင်ပါဝင်တိုက်ခိုက်သူများတွင်တာဝန်ရှိပါသည်။စာတင်ကျောင်းဤတွင်စစ်ဘက်ဆိုင်ရာစာအုပ်များမဆောက်လုပ်ရ။စာတင်ကျောင်းဤတွင်စစ်လက်နက်ပစ္စည်းများတိုးလောင်းသိမ်းဆည်းခြင်းမပြုရ။စစ်ပွဲမှလည်းကျင့်ဝတ်ရှိ။အခုချိန်ကစပြီးမြန်မာအပါဝင်နိုင်ငံတကာမှဘာတွေဖြစ်နေတယ်လဲဆိုတော့တပတ်တွေကောက်နှုတ်ချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီစီဇန်ကနေပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ဒဇန်ခန့်တွေပြည်လူမပေးမချင်ဂါဇာကိုအထောက်ပံ့ခွင့်မပြုဘူးလို့အစ္စရေးကပြောဆိုလိုက်တဲ့ဆိုတဲ့ BBC ရဲ့သတင်းတစ်ပုဒ်ပဲဖြစ်ပါတယ်။အစ္စရေးနိုင်ငံမှာပြီးခဲ့တဲ့ရက်ပိုင်းတွေကဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုတွေတွင်ဟားမတ်စ်လက်နက်အဖွဲ့ကဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့ဒဇန်ခန့်တွေကိုပြန်လို့မပေးမချင်းဂါဇာဒေသကိုအခြေခံလိုအပ်ချက်အရေးအမြစ်တွေဒါမှမဟုတ်လူသားချင်းစာနာတဲ့ကယ်ဆယ်ရေးအထောက်အပံ့တွေကိုပေးဖို့စီစဉ်မှာမဟုတ်ဘူးလို့အစ္စရေးအစိုးရကထုတ်ဖော်ပြောကြားလိုက်တယ်လို့ BBC ကသတင်းရေးသားထားပါတယ်။ကွန်ချစ်တရားနဲ့ပတ်သက်လို့ဘသူသူဦးတယောက်ကများအစ္စရေးကိုလာတရားပြလို့မရဘူးလို့အစ္စရေးစွမ်းအင်ဝင်ကြီးအစ္စရေးဆက်ကပြောတယ်လို့ရေးသားထားပါတယ်။နိုင်ငံတကာချက်ချင်းဤအဖွဲ့ကတော့ဒဇက်ခါတွေကိုပြန်လွတ်ပေးဖို့တောင်းဆိုထားပြီးဂါဇာဒေသကိုအစ္စရေးကလုံးဝပိတ်ဆို့ထားလိုက်ရင်အဲဒီမှာရှိတဲ့ဆေးရုံတွေဟာလူသေလောင်းတွေနဲ့ပြည့်နေနေတဲ့ရေခဲတိုက်လို့ဖြစ်လာမယ်လို့ပြောပါတယ်။လက်ရှိဂါဇာဒေသမှာဇာနာရက်ခါနဲ့တပ်ရှင်းနဲ့တောက်တုံးယူတွေပြက်လက်နေပြီဖြစ်ပြီးမိလာညိကြီးတွေလည်းလမ်းတချို့တွေမှာစုပုံလာပြီလို့ဆိုပါတယ်။အစ္စရေးရဲ့မပြတ်တဲ့ဘုံတွေတိုက်ခတ်မှုတွေကြောင့်အခုလူပေါင်း 1,350 ကျော်သေဆုံးခဲ့ရပြီးဖြစ်နေတယ်လို့ပါလက်စတိုင်းတာဝန်ရှိသူတွေကပြောထားကြောင်း BBC ကရေးသားထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကမ်ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့ဂျပန်နိုင်ငံနင်ပိုဖောင်ဒေးရှင်းဥက္ကဋ္ဌဆဆာကာဝါတို့မြန်မာပြည်လာမယ်ဆိုတဲ့ BBC ရဲ့သတင်းတစ်ပုဒ်ကိုပြောပြပေးပါမယ်။အောက်တိုဘာလ17ရက်နေ့ကကမ်ဘောဒီးယားနိုင်ငံဖနမ်ပင်မြို့ကကမ်ဘောဒီးယားပြည်သူပါတီမှနှစ်ဦးတွဲဆုံချင်းသူတို့နှစ်ဦးဟာမြန်မာနိုင်ငံကိုအတူတူသွားကြဖို့သဘောတူညီခဲ့တယ်လို့ဝန်ကြီးချုပ်ဟောင်းဟွန်ဆန်ကထုတ်ပြောထားတယ်လို့ဆိုထားပါတယ်။ကမ်ဘောဒီးယားနိုင်ငံခေါင်းဆောင်တဦးအနေနဲ့ဆယ်စုနှစ်များစွာထဲမှာရှိတဲ့အတွေ့အကြုံတွေကိုအသုံးချပြီးမြန်မာရဲ့အခြေအနေပုံမှန်ပြဖြစ်ဖို့မှာအဓိကနေရာကနေကူညီပေးဖို့ဆာဆာဂါဝါကဟွန်ဆာကိုပြောခဲ့တယ်လို့ဆိုပါတယ်။ဟွန်ဆာကလည်းသူ့အနေနဲ့ဝန်ကြီးချုပ်မဟုတ်တော့ပေမဲ့မြန်မာနိုင်ငံရဲ့အခြေအနေကိုတိုးတက်မှုမြင်လိုတယ်လို့တုံ့ပြန်ခဲ့ပါတယ်။ဆာဆာကဝါဟာဟွန်ဆာရဲ့တားဖြစ်သူလက်ရှိဝန်ကြီးချုပ်ဟိုမာနက်နဲ့လည်းတွေ့ဆုံခဲ့ပြီးကမ်ဘောဒီးယားရဲ့ငြိမ်းချမ်းရေးနဲ့အမျိုးသားစည်းလုံးညီညွတ်မှုဟာပဋိပက္ခတွေနဲ့မလုံခြုံတဲ့နိုင်ငံတွေအတွက်စာနမူနာပြုနိုင်စရာနိုင်ငံလို့မှတ်ချက်ပြုခဲ့ကြောင်းကမ်ဘောဒီးယားသတင်းတွေကိုကိုကပီပီပီစီကသတင်းရေးသားထားတာပါ။ဟွန်ဆာဟာအာဆီယံဥက္ကဋ္ဌဖြစ်တာဝန်ယူခဲ့တဲ့2022ခုနှစ်ကကမ်ဘောဒီးယားဝန်ကြီးချုပ်အနေနဲ့နေပြည်တော်ကိုနှစ်ရက်တာသွားခဲ့ပြီးစစ်ကောင်စာဘူချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့ဘူးတယ်လို့သိရပါဗျ။အဲဒီအချိန်ကမြန်မာစစ်ကောင်စာကိုအတိအမှတ်ပြုတယ်လို့အဓိပ္ပာယ်ဖွင့်ခဲ့ကြပြီးဝေဖန်မှုကြုံခဲ့ရတယ်လို့စစ်ကောင်စာကိုဖြောင်းဖြားဖို့ရည်ရွယ်ခဲ့တဲ့သူ့ရဲ့မြန်မာခီးစင်ဟာမအောင်မြင်ခဲ့ဘူးလို့ BBC ကပြောပါဗျ။အစီအစဉ်ကနေနောက်ထပ်ရွေးချယ်ထားတဲ့သတင်းတစ်ပုဒ်ကတော့မြောက်ကိုရီးယားဒုက္ခသည်တွေဟာနေရပြန်ပိုးတဲ့ပေါ်တရုတ်ဝေဖန်ခံရတယ်ဆိုတဲ့ VOA ရဲ့သတင်းတစ်ပုဒ်ကိုပြောပြပေးပါမယ်။မြောက်ကိုရီးယားနိုင်ငံဘက်ကနေခုလွန်လာသူ900ကျော်ကိုတရုတ်ကအတင်းအကျပ်ပြန်ပိုးခဲ့တယ်ဆိုတဲ့သတင်းပေါ်လူခွေရေလှူရှားသူတွေကတရုတ်တွေကိုဝေဖန်ပစ်တင်ခဲ့တယ်လို့ VOA ကသတင်းရေးသားထားပါတယ်။တရုတ်မြောက်ကိုရီးယားနယ်ဆက်ဖြတ်ပြီးအခုပတ်အစောပိုင်းကပြန်ပို့ခဲ့တာလို့မြောက်ကိုရီးယားဒုက္ခသည်တွေရေဆောင်ရနေတဲ့တောင်ကိုရီးယားလူခွင့်ရေးအဖွဲ့တော်တော်များများကပြောပါရယ်တရုတ်နိုင်ငံဟန်ဂျူးမှာပြုလုပ်တဲ့2022ခုနှစ်ကအာရှအားကစားပြိုင်ပွဲအပြီး
တိတ်မကြခင်မှာပဲပြန်ပို့လိုက်တယ်လို့ဆိုပါရယ်။နေဆက်တလျှောက် COVID-19 တင်းကျပ်မှုတွေကိုမြောက်ကိုရီးယားဘက်ကဖြေလျှော့ပေးခဲ့တဲ့နောက်ပိုင်းမှာတရုတ်ကအခုလိုမြောက်ကိုရီးယားနိုင်ငံသားအများအများကိုနေဆက်ကနေတစ်ဆင့်ပြန်ပို့လိုက်တာဟာပထမဆုံးအကြိမ်လည်းဖြစ်ပါရယ်။ကက်ဘေးမတိုင်ခင်ကမြောက်ကိုရီးယားဘက်ကဝေလာသူတွေကိုတရုတ်ကပုံမှန်ပြန်ပို့လို့ရှိတာပါ။အခုလိုမြောက်ကိုရီးယားကအများအပြားပြန်ပို့နေတယ်ဆိုတဲ့သတင်းပေါ်မှာတရုတ်နိုင်ငံခြားရေးဝန်ကြီးဌာနကတော့အတိမပြုဘူးလို့ VOA ကအရေးသားထားပါတယ်။ဒါပေမဲ့လည်းအခုလိုမြောက်ကိုရီးယားကခိုးဝေလာတဲ့သူတွေဟာစီးပွားရေးအရရွှေ့ပြောင်းလာသူတွေဖြစ်တယ်လို့တရုတ်ဘက်ကအကြောင်းပြပြောဆိုလို့ရှိပါတယ်။ဒါကြောင့်တရုတ်နိုင်ငံအတွင်းဝေရောက်လာခဲ့သူတွေတဲ့ခိုးလုံပဲပြောင်းလာသူတွေဆိုတာမရှိဘူးလို့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရသူရဲ့စကားကိုကိုးကားပြီး VOA ကသတင်းရင်းသားထားတာဖြစ်ပါတယ်။ဒီစီစဉ်ကနေနောက်ဆုံးတင်ဆက်ပေးမယ့်တဲ့တင်ကတော့မဏိပူရအချင်းထောင်ကမြမဒုက္ခတဲ့2000ကျော်ကိုပြန်မလွတ်သေးဘူးဆိုတော့ RFA ရဲ့တင်ဒပုတ်ပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံရဲ့လူဝင်မှုကြီးကြပ်ရေးဥပဒေချိုးဖောက်တယ်ဆိုပြီးအဖမ်းခံထားတဲ့မြမဒုက္ခတဲ့200ကျော်ပြန်မလွတ်သေးဘူးလို့ဒုက္ခတဲ့အရေးကူညီပေးသူတွေရဲ့စကားကိုကိုးကားပြီးRFA ကတရင်ရေးသားထားပါတယ်။သူတို့ဟာစစ်တအာဏာသိမ်းပြီးတဲ့နောက်ပိုင်းကစပြီးနှစ်နှစ်ကျော်အတွင်းအဖမ်းခံရတဲ့သူတွေဖြစ်ပြီးချင်းပြည်နယ်နဲ့စကိုင်းတိုင်းရဲ့နယ်စပ်အိန္ဒိယနိုင်ငံမဏိပူရပြည်နယ်တဲကိုအဖမ်းခံရတာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့ IFA အချင်းထောင်ထဲမှာ55ယောက်လက်ကန်အချင်းထောင်ထဲမှာ150ကျော်ရှိတယ်လို့အကူအညီပေးနေသူတွေကဆိုပါတယ်။အဲ့ဒီ150ကျော်ထဲမှာတောထဲမှာမွေးတဲ့ရက်သားနဲ့လသားကလေးပါဝင်အသက်18နှစ်အောက်ကလေးငယ်30ကျော်နဲ့အမျိုးသမီး40ရှိဦးပါဝင်တယ်လို့မြမစစ်ဘေးဒုက္ခတဲ့အရေးကူညီပေးနေတဲ့ဦးထန်စိန်ရဲ့ပြောကြားချက်ကိုကိုးကားပြီး RFA ကတင်ရည်သားထားပါတယ်။သူတို့အထက်ကဒုက္ခတဲ့အယောက်80ဟာမဏိပူရပြည်နယ်အစိုးရရဲ့တရားရုံးကနေချထားတဲ့ပြစ်ဒဏ်တွေကိုကုန်ဆုံးပြီဖြစ်ပေမဲ့အခုချိန်ထိပြန်မလွတ်သေးဘူးလို့လည်းဆိုထားပါတယ်။မြမဒုက္ခတဲ့တချို့ဟာထောင်ကနေအမခါနဲ့ပြန်လို့ဖို့အိန္ဒိယရှစ်နေတွေကိုရူဘီ3သိန်းမြမစက်ငွေအနေနဲ့105သိန်းအထိပေးရတယ်လို့ငွေချင်းမတက်နိုင်တဲ့ဒုက္ခတဲ့တွေကပြည်နယ်အစိုးရကပြန်လို့မှာကိုပဲမျောနေရတယ်လို့အကူအညီပေးနေသူတွေကပြောတယ်လို့ရေးသားထားပါတယ်မဏိပူရပြည်နယ်မှာကတဲ့နဲ့ကူကီးလူမျိုးတွေပဋိပက္ခဖြစ်နေပြီးမြမနိုင်ငံကထွက်ပြေးလာတဲ့သူတို့တွေကြောင့်ဒီပြဿနာပိုဆိုးလာတယ်လို့ပြည်내အစိုးရတာဝန်ရှိသူတွေကမကြာခဏဆွဆွဲနေတယ်လို့လည်းဆိုထားပါတယ်အခုတင်ဆက်ပေးနေတာကတော့မြမအပါဝေးနိုင်ငံတကာမှာဘာတွေဖြစ်နေတယ်လဲဆိုတော့တပတ်တွေသတင်းကောင်းနှုတ်ချက်တွေပဲဖြစ်ပါတယ်ဒီအစီအစဉ်ကိုအပတ်စဉ်စနေနေ့တိုင်းမှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်Yeah.
လူရည်ရဲ့နေစဉ်အသက်တာမှာအသက်ရှင်နေထိုင်ဖို့အတွက်ရေဟာမရှိမဖြစ်လိုအပ်ပါတယ်။နေစဉ်တောက်သုံးတဲ့ရေဟာလည်းရေကြီးရေတက်ဖြစ်ပြီးကျန်းမာရေးနဲ့ညီညွတ်ရမှာဖြစ်ပါတယ်။ကျန်းမာရေးနဲ့ညီညွတ်တဲ့ရေကိုတောက်သုံးနိုင်ဖို့အတွက်ကိုယ်တိုင်လည်းနေအိမ်တွေမှာတွင်းရေ၊ကန်ရေ၊ချောင်းရေတွေကိုကြိုချက်တောက်သုံးတာတွေ၊ကြောက်ချင်ကိုအသုံးပြုပြီးတက်စင်တာတွေပြုလုပ်နိုင်ပါတယ်။ယခုလိုမိုးတွေးကာလမှာကရီနီပီကဆစ်ဆောင်စခန်းတွေမှာရေကြီးရေတက်ရရှိဖို့ခက်ခဲတာတွေရှိနေမှာပါရေတွေးရေကန်ရေထွဲပေါက်နဲ့ဝေးတဲ့နေရာတွေမှာဆစ်ဆောင်နေရသူတွေမိုးတွေးရေကြီးရေရှမ်းမှုတွေကြောင့်မတက်စင်တဲ့ရေတွေကိုသုံးဆွဲနေရတဲ့သူတွေအတွက်ရေတက်စင်တဲ့နီလာတချို့ကိုပြောပြပေးမှာဖြစ်ပါတယ်လိုအပ်တဲ့ပစ္စည်းတွေကတော့ရေတက်ဘူးခွန်အဝင်းစမီးသွေးခဲတဲနှုကြောက်စရိတ်ခဲတို့ပဲဖြစ်ပါတယ်ရေတက်ဘူးခွန်ကိုအနည်းဆုံးရေ3လီတာဝေဆက်တဲ့ဘူးခွန်ကိုအသုံးပြုရပါမယ်အဝင်းစဟာသေးငယ်လုံလောက်တဲ့အဝင်းစပိုင်းကိုသာအသုံးပြုရမှာဖြစ်ပါတယ်မီးသွေးခဲကကြောက်မီးသွေးဖြစ်စေထင်းမီးသွေးဖြစ်စေအသုံးပြုနိုင်ပါတယ်တဲနှုကအိမ်ဆောက်ရမှာအသုံးပြုတဲ့တဲဖြူနုတွေဖြစ်ပြီးကြောက်ခဲကတော့လမ်းခဲတဲ့နေရာမှာအများအဖြစ်အသုံးပြုတဲ့ကြောက်စရိတ်ခဲလေးတွေပဲဖြစ်ပါတယ်။ပါဝေတဲ့ပစ္စည်းတွေကိုအကြိမ်ကြိမ်ဆေးကြောတက်စင်ပြီးအချောက်လမ်းထားရပါမယ်။ပြုလုပ်ပုံအဆင့်1ရေတက်ဘူးခုံရဲ့အောက်ပိုင်းကိုဖြတ်ပြီးဘူးထိပ်ပိုင်းအဝကိုပြောင်းပြာမှောက်ပြီးရေစစ်ရမှာဖြစ်ပါတယ်။တခြားရေအိုးပလတ်စတစ်ဘုံးတွေကိုလည်းအသုံးပြုနိုင်ပါတယ်။ပြုလုပ်ပုံအဆင့်2ရေတက်ဘူးခွန်ရဲ့အဝကိုပိတ်ဆအပိုင်းလေးနဲ့ပိတ်ထားပေးပါဒါဟာရေတက်စေတဲ့နေရာမှာအမိုက်တရိုက်ပါဝင်မှုနှဲအောင်ရေတက်စေရမှာအသုံးပြုတဲ့ပါဝင်ပျက်စီးရေတက်ထဲရောမပါသွားအောင်ကာကွယ်နိုင်ဖို့ဖြစ်ပါတယ်ပြုလုပ်ပုံအဆင့်3ရေတက်ဘူးခွန်ထဲအချောက်လန်းထားတဲ့တဲနှုတွေကိုပထမဆုံးဖြစ်ပေးရပါမယ်အသုံးပြုထားတဲ့ဘူးခိုရဲ့သုံးပုံတပုံကိုဖြစ်သွင်းလိုက်ရပါမယ်ပြုလုပ်ပုံအဆင့်4ရေတက်ဘူးခွန်ထဲမီးသွေးခဲကိုအရေးဆုံးထည့်ရမှာဖြစ်ပါတယ်ရေဘူးရဲ့သုံးပုံတပုံစာကိုဖြစ်သွင်းနိုင်ပါတယ်ကြီးမားတဲ့မီးသွေးခဲဖြစ်နေပါကမီးသွေးခဲကိုခြေမွှပြီးအသုံးပြုရမှာဖြစ်ပါတယ်ပြုလုပ်ပုံအဆင့်5ကြောက်စရစ်ခဲလေးတွေကိုမီးသွေးခဲပေါ်မှာထပ်မံဖြစ်သွင်းရမှာဖြစ်ပါတယ်ရေစစ်တဲ့နေရာမှာရေရှာမကျသွားအောင်ရေဖြစ်မဲ့နေရာကိုအနှဲငယ်ခြံထားဖို့လိုအပ်ပါတယ်။ရေတက်ဘူးခိုအဝကိုမှောက်လျက်ထားပြီးရေတက်ဆင်ပြီးတဲ့အချိန်ထွက်လာမဲ့ရေကိုခံယူဖို့အတွက်ခွက်ဒါမှမဟုတ်ရေပုံးကိုလည်းလိုအပ်ပါတယ်။
အိမ်တွင်းပြုလုပ်မယ်ဆိုရင်ရေအိုးစင်ကိုအသုံးပြုပြီးထွက်ချလာတဲ့ရေတက်ကိုခံယူနိုင်မှာဖြစ်ပါတယ်။ရေတက်ဟာတဲကြောင့်မီးသွေးနဲ့တက်ဆင်ထားတာဖြစ်တဲ့အတွက်အမိုက်တရိုက်တွေထပ်ပါလာနိုင်ပြီးတောက်သုံးခြင်းမပြုလုပ်ခင်ရေစီးနဲ့နောက်တစ်ချိန်ဆစ်ရမှာဖြစ်ပါတယ်။အသုံးပြုခြင်းရဲ့အကျိုးကျေးဇူးတွေကတော့တန်တကင်းစေခြင်းအနက်အသက်ကင်းစေခြင်းဘက်တီးရီးယားပိုးမွားကင်းစေခြင်းအငံဓာတ်လျှော့ချနိုင်ခြင်းရေကြည်လေခြင်းစတဲ့အကျိုးကျေးဇူးတွေကိုရရှိမှာဖြစ်ပါတယ်။ရေရှည်အသုံးပြုမဲ့သူတွေအတွက်ပိတ်ဆကို3လတစ်ခါအနည်းဆုံးလဲလှယ်သင့်ပါတယ်။အသုံးပြုတာကြာလာရင်ကြည်လေတဲ့ရေတက်ကိုမရရှိတော့ဘဲအမိုက်တွေပုံမပါဝေလာနိုင်ပါတယ်။အဲ့ဒီအချိန်မှာရေတက်နဲ့တစ်ချိန်လောက်ချအသုံးပြုပြီးမှရေတက်ထပ်မပြုလုပ်ဖို့ပြောကြရင်ဒီအစီအစဉ်ကိုဒီမှာပဲရနာလိုက်ပါတယ်။လာဒီကဘာမြေမသင်ဟာသူမတူနိုင်မဲပါသင်လိုလူတခြားဘသူမှမရှိသင်ရဲ့ရှိဖြစ်လူဘဝတစ်ခုလောကတဲ့အနိုင်မဲနေတဲ့စိတ်အောင်ငယ်နေလူတွေကိုစီကိုစီမတူညီဘဝနေပါshaw ya lagi jamme le pya ko a ko sa shaw pa ba be phit phit sin da dama lan ko ywe ba aw ni chin chong me cha song chain shi me lu bua ya kiss in de ta nay ni look dan ja tu kha ai twe yo lin chen de shin tan ya meYou're just a man, one is a dreamer, why is a cold day? I show me that you're late, say my piano, where you're late, but I dread. She's a lady, Nyaba.Cosi cosi ma tu ni swa ne ba A fashion chain don't us want the love Look about loca count to a twe phaya mya twe pe mya we ba Say am nge ne lu re cosi ma tu ni a twe ne baကျိုးလူတဲ့အတွက်ရှိနေလေကျိုးလူတဲ့အာမုန်းလေလေဘာပဲဖြစ်ဖြစ်အကျဉ်းသာစိတ်သာကိုဝေးပါအောင်မြင်ချင်းကြုံမဲ့ကြောက်ဆုံးချင်းရှိမဲ့လူဝါရဲ့ kiss in there အနေမြင်လို့ကြံကြဒုက္ခအိမ်တွေတော်ရင်ကျန်နေရှင်တန်ရမယ်You're just a gentleman, one is a dreamer, one is a conde. So I'm gonna join die, say I'm gonna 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 sayYour shoes are too many, when is your dreamer, but why is a cold day? A song on a joke like, I think shall be, there's some time to, the yama dead job, yeah, can't know.
송타이티디야마뻬쪼뻬지ဒီဖြစ်ပြနေတဲ့တည်င်းတွေဆောင်းမတွေကိုကနရဝရီထိုင် application ထဲမှာသစုတစည်းဒီဖတ်ရှုလို့ရပါပြီ။ Greeny တည်င်းတွေဖတ်ရင်တည်င်းဗီဒီယိုတွေကြည့်ရင်းနဲ့ Greeny ပြည်တွင်းဆက်ဆောင်နေကြရတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရဝရီထိုင် application ကို download ဆွဲပြီး website စာမျက်နှာနဲ့ YouTube channel မှာတည်င်းဆောင်းမဗီဒီယိုတွေကိုတနေရာထဲမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။အဲ့ဒီ website YouTube နဲ့ application မှာရရှိလာတဲ့ဝင်ငွေတွေကို Greeny ပြည်တွင်းဒုက္ခရောက်နေကြရတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ် KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကေးလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF ဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။